အဓိကတော့ကိုသည်လူတွေကလူလဲဖြစ်တယ်အဲပေါ့နော်မိန်းကလေးတယောက်လည်းဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးကိုမဟုတ်မမှန်ပြောဆိုတဲ့စကားတွေကြတော့ကိုအနေနဲ့ပေါ့နော်အများကြီးဟိုတိတ်ခါပိုင်းဆိုင်ရာကြီးလဲထိတာကြီးလဲရှိတာပေါ့အဲ့အတွက်ကြောင့်မို့လို့ဟိုဒီအချိန်မှာပြန်ပြီးတော့ဘယ်သူဘယ်ဝါရဲဘာကြောင့်လဲဆိုတော့ပြန်မပြောပြင်မဲ့ကိုဒီတောင်ရှင်းခဲ့တယ်ဘာကြောင့်ရှင်းခဲ့လဲဆိုကိုယ့်ရဲ့မိသားစုအတွက်ရှင်းခဲ့တယ်ကိုကိုတိုင်အတွက်ရှင်းခဲ့တယ်ကိုယ့်ရဲ့အလုပ်အတွက်ရှင်းခဲ့တယ်โอเคဒါဆိုညီမအနေနဲ့ကတော့ဒါကတော့ဒီကိစ္စကညီမလုတ်တင်နေထင်လို့ညီမလုတ်လိုက်ပြီးသွားပြီဆိုတော့ညီမအတွက်ကတော့ပြီးပြီဂျန်နဲ့ဟာရီအတွက်ညီမတိုက်ခိုက်မလားတိုက်ခိုက်ပြီညီမအနေနဲ့မှန်တယ်ဆိုညီမကတော့ရှစ်ဆက်လျှောက်ပါပဲဟုတ်မရအောင်ငိုလားငိုတာပေါ့ငိုတာပေါ့တော်တော်ကြီးငိုတယ်တော်ကြီးငိုတယ်ဒါမဲ့လည်းတက်နိုင်ဆုံးဟိုကိုအနေနဲ့ဒါမဟုတ်ကြောင်းတက်တည်ပြခဲ့တယ်ဆိုတော့မေမေလည်းအခုကတော့အဆင်ပြေသွားပါပြီဒီကားထဲမှာဆိုရင်ပေါ့နော်ညီမတို့ဒါပုံမှန်မြင်တွေ့နေကြအလိုစတိုင်နေရောပုံစံနေရောဟိုအများကြီးပြောင်းလဲပြီးတော့ညီမတို့မြင်တွေ့ရမှာပါမဟာနေရပေါ့နော်ဟိုညီမဟိုစူးစမ်းတဲ့ဟာလေးတွေကဒီပေါ့အရာထင်တယ်အရာထင်တဲ့အတွက်ကြောင့်မလို့ညီမအခုဒီပေါ့နော်ဒီတစ်ခါဒီ series လေးอ่ะဆိုလဲညီမအတွက်ထပ်ပြီးတော့ကံကောင်းမှုတွေကြုံမယ်လို့တော့မျှော်လင့်ပါတယ်အဲဒီဇလန်းထဲမှာကြတော့ညီမကတက်လျာဆိုရဲပေါ့เนาะကောင်မလေးနေရာတယောက်ဆောင်มาပါအဲဘယ်လိုမျိုးလေးလဲဆိုရင်တော့ဒီမောင်နှမနှစ်ယောက်ပေါ့เนาะငယ်စဉ်တည်းကမောင်နှမနှစ်ယောက်꿰သွားတယ်꿰သွားပြီးရဲ့ခါမှာအကိုကတနေရာရောက်တယ်ညီမကတနေရာရောက်တယ်ပေါ့เนาะအဲညီမတနေရာရောက်ပြီးတော့မှဘလို့လောကရန်နေတွေ့ပြီးတော့အကိုနဲ့ပြန်ဆုံမှလာအဲတော့ဘာတွေဘလို့ဆက်ဖြစ်မှလဲပေါ့နော်ဒီမိသားစုထဲမှာအဲ့လိုမျိုးလေးပါဟုတ်လားဘုဒ္ဓဘာသာဆက်တာမဟုတ်ဘူးဒါပြန်ရှင်းပြရတယ်ပေါ့နော်ဆိုရှယ်မီဒီယာမှာနာမည်မှားအနေနဲ့ရှင်းတာဟုတ်ကဲ့ဒါကတော့ညီမအရှိမပြောတာပြီးသားပဲညီမနဲ့ဒါနာမည်အရန်ကိုအဲတန်တိုက်စင်ဆိုင်ပေါ့နော်အဲနာမည်တူသွားတဲ့တယောက်ဖြစ်မှာပါဟုတ်အဲ့ငန်တလာတော့ဆိုလို့ဆိုတာကိုယ်ရည်လက်ပေါ်တာကြည့်လိုက်ရတယ်အဲ့ဒါဖြစ်လာရင်ကကို့ Facebook ကိုလည်းတင်ပြသားဆိုတော့လေဒါအဲ့ပုံမှာပေါ်တာကို့နာမည်ပေါ်သွားတယ်တစ်ချက်ဆိုတော့ကြာချင်းနဲ့မှာတူရှင်ဆွဲရတာမျိုးဟုတ်အဲ့တုန်းကဆိုရင်ညီမတော်တော်ကြီးပေါ့နော်စိတ်ဓာတ်ပြန်ပြောရမယ်ဆိုတော့စိတ်ထိခိုက်ခဲ့တဲ့အရန် emotion ရမ်းများပြီးစိတ်တက်ကြခဲ့တဲ့ရက်တွေပါပဲဆိုတော့ညီမအဲ့တုန်းကဆိုတာတကြံတွေးဆိုတရား scan ဝင်နေတယ်တရား scan မှာကို့တငယ်ချင်းများဒါကြီးလက်မဲလာပြောချင်မယ်ရုပ်တရက်ကြီးဆိုကိုကကိုရမ်းတော့ကိုမဟုတ်တာတော့တည်နေဒါပေမဲ့အပြင်လူတွေကပေါ့နော်ဒီနာမည်တစ်ခုကြားလိုက်တာနဲ့ကိုဆိုပြီးတော့တန်းထင်တဲ့လူတွေကလည်းရှိတယ်ကိုမဟုတ်မှန်းသိတဲ့လူတွေကလည်းရှိတယ်အဲ့လိုမျိုးဆိုတော့အများကြီးဖြစ်တဲ့အခါကျတော့ကိုမှဒီထင်တဲ့လူတွေကိုပေါ့နော်ဒါပြန်ပြီးတော့ရှင်းပြရမယ်ကိုမဟုတ်ကြောင်းအဲအဲ့လိုလေးပါပဲဟုတ်အမေလို့ဆိုလို့ဆိုတာတကယ် UAE မိသားစုကလာတာဆိုတော့လေအမေရောပါပါတယ်တို့ရပါဘူးမေမေကတော့အရင်ဟိုသူတို့ကကျတော့အေးစစ်စစ်နေတက်တဲ့သူမျိုးဆိုတော့ဒီလိုမျိုးကိစ္စရက်ကြီးမကြုံဘူးတဲ့အခါကျတော့အရင်စိတ်ထိခိုက်ပြီးတော့ဟိုအိပ်ရတဲ့ဟိုမလဲအောင်ပဲဂယူးဆိုင်လိုက်ရပါတယ်ကျန်တာကတော့ဟိုကိုကိုတိုင်းကလည်းမဟုတ်မှန်းသိတယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကလည်းမဟုတ်မှန်းလဲသိတယ်ဆိုတော့ဒါကိုဟိုတချို့ဟာတွေကျတော့လေကဲ့ရဲ့ခုနှစ်ရက်ကြီးမှုန်းခုနှစ်ရက်လို့ပဲသဘောထားလိုက်တယ်ဟိုရှင်းနိုင်လည်းမကောင်းသလိုရှင်းတဲ့ခါကျရလေအဆင်ပြေသွားမျိုးလည်းရှိတယ်ဆိုတော့ဒီဟာဟိုပေါ့နော်ညီမအနေနဲ့တင်ငန်းစာတော့ယူတယ်ဘာလို့လဲဆိုတော့ညီမအနေနဲ့တချို့ဟာတွေကျတော့ကိုမဟုတ်ကြောင်းတော့တက်တည်ပြခြင်းနဲ့ဒါပေမဲ့အရန်လောသားတဲ့ခါကြရင်ဟိုဟိုဘယ်လိုခေါင်းလဲတမျိုးထင်ကောင်းထင်နိုင်မယ်ပေါ့နော်တချို့တွေဆိုအခုထိရှင်းနာတာမှကို့ထင်တဲ့သူတွေကလည်းရှိတယ်အဲ့လိုမျိုးဆိုဟိုလူတရာလုံးလိုက်ပြီးတော့မရှင်းပြနိုင်တော့ဘူးပေါ့နော်အဲ့လိုမျိုးကိုမဟုတ်ကြောင်းကိုကကိုတင်ထားတယ်တည်တယ်ပြောပြပြီးဆိုတော့ကို့အနေနဲ့အဓိကတော့ညီမကတော့အိမ်ထွက်ရှင်းတာပေါ့ဆိုတော့ညီမအဖေနဲ့အမေကအရန်ဒီဟာကိုကြားလိုက်တဲ့အချိန်မှာအရန်စိတ်ထိခိုက်သွားတယ်တော်တော်ကြီးကိုဟိုအဲငိုပြီးတော့ပေါ့နော်သူ့မကြုံဘူးအရန်ရှက်ရတယ်သူ့ပတ်ဝန်းကျင်မှာရောဆိုအဲ့လိုမျိုးဆိုညီမအိမ်ထွက်ရှင်းလိုက်တယ်အဓိကတော့ဒါပါပဲဟုတ်အဓိကတော့ညီမဒီနှစ်ပိုင်းမှာတော်တော်လေးဟိုဟိုဒီအဲ့လိုအများကြီးပေါ့နော်ဒီပိုင်းနေအများကြီးနားလေတယ်အများကြီးအဲ့လိုဟိုတင်ငန်းစာကြီးလည်းအများကြီးရတယ်ပေါ့အဓိကဟိုကိုကိုကိုအောင်မြင်လဲလို့တော့မခံယူထားဘူးဒါပေမဲ့ကိုစူးစမ်းလာတာနဲ့မြတ်မှတ်တိုင်လေးတိတ်တိတ်လေးတစ်ခုစိုက်ထူလာတယ်မြတ်အနောက်ကနေဟိုကိုပေါ့နော်မနာလိုတဲ့သူရှိမယ်တိုက်ခိုက်ချင်တဲ့သူရှိမယ်မုန်းနေတဲ့သူရှိမယ်ချင်းနေအများကြီးပေါ့နော်အဲ့လူတွေကထက်ချက်မကွာလိုက်နေမှာပဲအဲ့လိုက်နေတဲ့အပေါ်မှာကိုကဟိုဘယ်လိုမျိုးတုံ့ပြန်မှာလဲဆိုတော့
ဟာပဲပေါ့เนาะစိတ်ထဲမှာထားလိုက်တယ်။ဩပြီးဒီလူကိုတွေ့ရဲဆိုရင်ဒီလူဒီကိုပေါ်ကောင်းတာလားဆိုတာလား။အကိုစိတ်ထဲမှာတည်တယ်။အဲတွေ့တဲ့အခါကျရင်လည်းကိုဘလိုလေးဆက်သွားမယ်။ဟုတ်ပြီဒီလူဒီကိုပေါ်ကောင်းတယ်။ဒီလူဒီကိုပေါ်ဆိုတယ်။ဒီလိုမျိုးလေးပဲသွားတော့မယ်။ဟိုအရာရာတိုင်းကိုတက်မှာသူဒီငါ့ကိုဆိုးလို့သူဒီငါ့ပေါ်မကောင်းဘူးဆိုပြီးဒါကြီးတွေစိတ်ထည့်ပြီးတဲ့အခါကျရင်ကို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 ထိခိုက်တယ်။ကိုအလုပ်ကိုထိခိုက်တယ်။ဟိုကိုရဲ့အချိန်တွေအများကြီးကိုထိခိုက်တယ်ဆိုတော့ဒီဟာဒီပေါ်မှာညီမအရင် emotion သမားဖြစ်တဲ့အခါကျတော့အဲ့လိုတိတိလေးလိုက်ခံစားဟာသူဒီငါ့ကိုဒါကြီးပြောနေပြီဆိုအများကြီးအများကြီးဖြစ်တဲ့အခါကျတော့ကိုဟိုဈားထဲမှာအရင်ဒေါင်းသွားတဲ့အချိန်ကြီးအများကြီးရှိတယ်အဲ့ဆိုကိုကိုကိုပြန်ပြီးသင်္ကန်းစာယူလိုက်တယ်ဒီနှစ်တည်းမှာတော်တော်လေးကိုလေသင်္ကန်းစာရသွားပါအဲ့အဲ့တဲ့ကြောင့်မို့လို့အဲကိုကိုနောက်ထပ်ပေါ့နော်တဆင့်ထပ်ပြီးတော့ကိုဘာလို့လုံနိုင်မလဲဆိုရဲဟာပါပဲ target ထားတော့တယ်အဲ့တဲ့ကြောင့်မို့လို့ကိုရဲ့အပြန်တိုက်ခိုက်တာညီမတမညာဟုတ်ပြီတက်လာတဲ့ညတိုက်ခိုက်မှာပဲအဲ့ဆိုတော့ဒါတွေကိုတိတ်ပြီးတော့ဂရုမစိုက်တော့ပါဘူးဟုတ်စစချင်းကတော့ခံစားတာပေါ့ကိုလည်းလူပဲဆိုတော့လေဒီဟာကြီးကိုတွေးလိုက်တဲ့အချိန်မှာအခုမဟုတ်ဘယ်နဲ့ဆိုတော့ဘာလို့လဲပေါ့နော်အရင်ထူပူသွားတဲ့ဟာမျိုးလေးတော့ရှိရဒါပေမဲ့အဓိကကတော့ညီမခုနပြောတယ်လို့ပဲညီမရှင်းလိုက်တဲ့ဟာဒီညီမအိမ်အတွက်ညီမမိသားစုအတွက်ညီမရဲ့နာမည်အတွက်ညီမရဲ့တိတ်ခါအတွက်ညီမရှင်းလိုက်တယ်အဲဒါပါပဲကျန်တဲ့ဟာတွေအကုန်လုံးကတော့ဟိုလူဆိုတာကတော့ကဲရဲ့ခွန်ရဲ့ချီးမွန်းခွန်ရဲ့ဖြစ်တဲ့အတွက်ကြောင့်လို့အချိန်တိုင်းဒါတွေကတော့ပြီးသွားမယ်အဲဒီအခုဒီအကြောင်းပြောတယ်နောက်တစ်ခါကျရင်နောက်တစ်ယောက်အကြောင်းဖြစ်လာမှာပဲအဲ့လိုမျိုးဆိုတော့ညီမအနေနဲ့ဒါကို serious ကြီးမထားတော့ဘူးအဓိကတော့ကိုယ့်ရဲ့စူးစမ်းမဲ့အချိန်တွေအတွက်ဒီဟာတွေကိုအချိန်မပေးတော့ဘူးဟုတ်ပထမဦးဆုံးကြုံတာဟုတ်ဒီလိုမျိုးဆိုတော့ကိုယ်ကလေအခုမှစပြီးတော့ဟိုဒီဇိုင်းမမကိုယ့်ရဲ့ဒီနေရာလေးတစ်ခုရဖို့အတွက်ကိုပေါ့နော်အများကြီးဟိုစိတ်တွေရောလူတွေရောအချိန်တွေရောကိုဒီနေရာလေးရောက်ဖို့အတွက်ကိုအများကြီးပိတ်ဆက်လာတာ哦အဲ့လိုမျိုးဆိုတော့ကိုဒီဟိုနောက်တစ်ထစ်ပေါ့နော်ထက်တက်မဲ့အတွက်စူးစမ်းနေတဲ့အချိန်မှာဒီလိုမျိုးတိုက်ခိုက်လာဆိုတော့ဟိုလူဆိုတော့လေဟို emotion ဖြစ်မဲ့ပြီးစိတ်တက်ကြရတယ်ပြီးတော့ဒီပေါ့နော်ပဝင်းချိန်မှာပြောတဲ့ဟာတွေပေါ့နော်ဟိုနည်းနည်းဟိုအများကြီးပေါ့နော်တယောက်တည်းအဲ့လိုစိတ်တက်ကြတဲ့အချိန်ကြီးလည်းရှိတယ်ဒါပေမဲ့ပြန်စဉ်းစားလိုက်တဲ့တခုပဲဒီဟာတွေအတွက်ဒီစူးစမ်းလာခဲ့တဲ့ဟာတွေကိုရင်းမို့တန်လာပေါ့နော်ကိုယ့်ရဲ့ဟိုဒီအချိန်ကြီးအများကြီးရှိတယ်ကိုစူးစမ်းမှုတွေရှိတယ်ဒီနေရာထိရောက်အတိုက်ခိုက်တွေအများကြီးကြားတွေကတက်လာခဲ့တဲ့ဆိုတော့ဒီဟာလေးတခုအတွက်နဲ့ငါပြန်ပြီးတော့အောက်ထုကိုပြန်ဆင်းပါလားโอเคမဆင်းဟုတ်ပြီဒီဟာကိုနင်းပြီးတော့ငါဘာတွေထပ်တက်လို့ရမလဲဘာတွေထပ်ပြီးတော့စူးစမ်းလို့ရမလဲအဲ့လိုလေးပဲတွေးလိုက်ပြီးတော့ကိုယ့်ကိုယ်ကိုပြန်ပြီးတော့ဒါနောက်ထပ်တစ်ခုပေါ့เนาะထပ်ပြီးတော့မြင့်မှုတက်ကိုအများကြီးစူးစမ်းနေပါလေဟုတ်အများကြီးသင်ခန်းစာရပါတယ်ဟုတ်အဓိကတော့ဆက်စချင်းဆိုတော့ဟိုအိမ်ကတော့နည်းနည်းလန့်တာပေါ့เนาะလန့်တဲ့အတွက်ကြောင့်မလို့ဟိုဘာတွေဖြစ်တာဘာတွေဖြစ်ကုန်တာလဲဘယ်လိုမျိုးဖြစ်တာလဲတမန်အဓိကတော့ဒီလိုစကားမျိုးတီပေါ့เนาะမိန်းကလေးတယောက်တော့ကအများကြီးပဝင်းချိန်မှာဟိုရိုက်ခတ်သွားနိုင်တယ်လေဒီစကားတခွန်းလေးကြောင့်သမလားဟိုအများကြီးဖြစ်သွားနိုင်တယ်အဲ့လိုအတွက်ကြောင့်မို့လို့ညီမအနေနဲ့ကတော့အခုချိန်မှာတော့လို့အများကြီးတကယ်ကိုမပြောချင်တော့ပါဘူးပေါ့ဆိုပြီးတဲ့ရာတွေကလည်းပြီးသွားပြီညီမအနေနဲ့ကလည်းရှင်းလင်းတဲ့နိုင်လည်းရှင်းလင်းပြီးသွားပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုကိုအနေနဲ့ကတော့ကိုလုံးမဲ့ဟာပဲရှေ့ဆက်ပြီးတော့အာရုံစိုက်ထားပါတယ်ဟုတ်ဒီကားလေးပေါ့နော်ညီမအနေနဲ့ဒါညီမကိုမြင်တွေ့နေကြမဟုတ်ပဲနဲ့အများကြီးပြုပြင်ပြီးတော့အများကြီးပြောင်းလဲထားတယ်ဆိုပြီးပုံစံတွေကအစအဲ့လိုစိုင်မှာတော်တော်ကြီးတော့တော့ချွတ်တယ်ပေါ့ဆိုညီမကိုမြင်တွေ့နေကြပုံမဟုတ်ဘူးလေအဲ့လိုမျိုးဆိုတော့ညီမအနေနဲ့အများကြီးစူးစမ်းထားတယ် character ညီမမြည်တွေ့နေကြပုံမဟုတ်ပဲနဲ့နောက်ထပ်ပေါ့နော် character တစ်ခုအနေနဲ့ပရိသတ်ရှေ့ကိုရောက်နိုင်ဖို့အတွက်ညီမအများကြီးစိတ်နှစ်ပြီးတော့စူးစမ်းဖြစ်တဲ့အတွက်ကြောင့်မလို့ပရိသတ်ရှေ့ကိုရောက်လာတဲ့အခါကျရင်အားပြပါအောင်လို့ပြချင်ပါတယ်ဟုတ်